အားလုံးပဲမင်္ဂလာပါအဲ့တော့ကျွန်တော်တို့ဒီကနေ့သွားမဲ့အကြောင်းအရာကတော့ BNF လို့ခေါ်တဲ့ Backus Naur ဖောင်ပေါ့နော်အဲ့ဒီဖောင်လေးရဲ့အကြောင်းကိုသွားမှာဖြစ်ပါတယ်အဲ့တော့သူကဘာလဲလို့ပြောခဲ့ရင်မျက်စိနဲ့မြင်သာအောင်ပြောမယ်ဆိုရင်တော့ grammar လေးတွေပဲ rules လေးတွေပေါ့နော် rules လေးတွေ grammar လေးတွေအဲ့တော့နမူနာအနေနဲ့ကြည့်မယ်ဆိုလို့ရှိရင် X နေရာမှာတဲ့ X ဆိုတာဒီဘာနဲ့တူလဲဆိုတော့ AB နဲ့တူပါတယ်တဲ့အဲ့တော့ X ဆိုတာဒီ AB နဲ့တူတယ်ဆိုတော့ X နေရာမှာ AB ကိုအစားထိုးလို့ရတယ် AB လို့ပြောထားတဲ့အတွက် AB ရင် B လာမယ်လို့ပြောတာအဲ့ဒါကိုကျမတို့က sequence လို့ခေါ်တယ်เนาะအဲ့တော့ sequence ဆိုတာဘာလဲဆိုတော့ AB ရင် B လာလို့ရတယ်ဆိုတော့ AB မှ B လာမှာဒီလိုရေးတဲ့ရေးနည်းလေးကို sequence လို့ခေါ်ပါတယ်ဒါလေးဒီ rules လေးဘာ rules လဲလို့ပြောခဲ့ရင် X နေရာမှာဘာအစားထိုးလို့ရလဲ A B အစားထိုးလို့ရတယ်နော် AB ကိုအစားထိုးမှာ AB ဆိုတော့ A သို့မဟုတ် B အဲ့လိုပြောတာမဟုတ်ဘူးเนาะ X နေရာမှာ AB အတွဲလိုက်ကြီးအစားထိုးလို့ရတယ် AB ရင် B လာမယ်ဆိုတဲ့ sequence ကြီးအစားထိုးလို့ရတယ်အဲ့ဒါကိုကျမတို့က Backus Naur form rules လေးတွေ grammar လေးတွေဒီလိုခေါ်ပါတယ်เนาะအဲ့တော့နောက်ထပ်တစ်ခုဒါလေးကိုပြောမယ်ဆိုရင်တော့ X နေရာမှာ A dot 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 ဆိုတာက A တွေကြိုက်တဲ့လောက်ထည့်လို့ရတယ် X နေရာမှာ A တစ်လုံးထည့်မလား A နှလုံးထည့်မလား A သုံးလုံးထည့်မလားထည့်လို့ရတယ် repetition ပေါ့TATI1 ဖြစ်ရမှာเนาะ repetition စလုံးပေါင်းလွှဲနေ repetition ဖြစ်ရမယ်เนาะ repetition အဲ့တော့ဒီကောင်က AB ရင် B လာမယ်ဆိုတဲ့အဓိပ္ပာယ်ဒီကောင်ကကျတော့ X နေရာမှာ A တွေကြိုက်တဲ့လောက် repeat တက်ပေါ့เนาะထပ်ခါသွင်းလို့ရတယ်ဆိုတဲ့အဓိပ္ပာယ်နောက်တစ်ခုကကျတော့ဒီကောင်လေးကကျတော့ဒီခလေကောင်ကအချောင်းလေးကိုကျမတို့က or လို့ခေါ်တယ်ပေါ့ or ဆိုတော့ selection ရွေးချယ်တာပေါ့အဲ့တော့ X နေရာမှာ A သွင်းရင်သွင်းသို့မဟုတ် X နေရာမှာ B သွင်းခြင်းသွင်းအဓိပ္ပာယ်က A သို့မဟုတ် B နှစ်ခုတည်းကကြိုက်တာတစ်ခုသွင်းလို့ရတယ်ဆိုတဲ့အဓိပ္ပာယ်เนาะနောက်ထပ်တစ်ခုကကျတော့ X နေရာမှာเนาะ X နေရာမှာဆိုလို့ရှိရင်ဒီလိုဒေါင်ကွန်းလေးနဲ့အထက်ထဲမှာ A တစ်ခုပဲပါတယ်ဆိုရင်သဘောက optional လို့ပြောတာ optional ဆိုတာ A ပါခြင်းပါမပါခြင်းနေဘာမှမထည့်လဲရတယ်သို့မဟုတ် A တစ်လုံးထည့်လဲရတယ်အဓိပ္ပာယ်ကအဲ့ဒါပဲအဲ့တော့ကျမတို့ကဒီလို A B လို့ရေးခဲ့တယ်ဆိုလို့ရှိရင် AB ရင် B လာမယ်ဆိုတဲ့အဓိပ္ပာယ် A dot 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 ဆိုရင် A တွေကြိုက်တဲ့လောက်ထည့်လို့ရတယ် X နေရာမှာဒီလိုရေးခဲ့တယ်ဆိုရင်တော့ A သို့မဟုတ် B နှစ်ခုတည်းကတစ်ခုကြိုက်တာရွေးလို့ရတယ် A လေးကိုဒီလိုဒေါင်ငွန်းထဲမှာထည့်ရေးလိုက်တယ်ဆိုရင်တော့အဲ့ဒီ A လေးဒီယူချင်းယူမြူချင်းနေ A မပါလဲရတယ်ပါရင်လဲတစ်ချိန်ပါလို့ရတယ်ဆိုတဲ့အဓိပ္ပာယ်ဒါကြောင့် तू ကကျတော့ရွေးချယ်တာ option နဲ့ပါလို့ရတယ်เนาะ A ပါခြင်းပါမပါခြင်းနာပေါ့လေเนาะအဲ့ဒီအဓိပ္ပာယ်ရပါတယ်ဒါကြောင့်မလို့ဒီရဲ့အဓိပ္ပာယ်လေးက A or na ဒါရဲ့အဓိပ္ပာယ်က A or B na ဆိုတာဘာမှမရှိတာလေအဲ့တော့ A ကိုဒေါင်ဝင်နဲ့ထည့်လိုက်လို့ရှိရင်အဓိပ္ပာယ်က A or na ဆိုတဲ့အဓိပ္ပာယ်ဖြစ်သွားတယ်เนาะအဲ့ဒါဆိုရင် rules လေးတွေရဲ့အဓိပ္ပာယ်ကိုသဘောပေါက်လိမ့်မယ်နဲ့တူတယ်အဲ့တော့သူ့ရဲ့အလုပ်လုပ်ပုံကဟဲ့ဒီဘယ်ဘက်မှာရေးတဲ့ထဲကိုညာဘက်ကကောင်နေအစားထိုးလို့ရတယ်ဆိုတဲ့အဓိပ္ပာယ်ပါနမူနာကြည့်ပါမယ်အဲ့တော့ဒီမှာဆိုရင် floating point constant ဆိုတဲ့နေရာမှာ sin ကဒီမှာဒေါင်ကွန်းနဲ့ရေးထားတာဖြစ်တဲ့အတွက် sin သည်ပါလဲရတယ်မပါလဲရတယ်မယူခြင်းလဲဖြုတ်ခဲ့လို့ရတယ်เนาะနောက်တစ်ခုကကျတော့ radius constant သူ့ရဲ့နောက်ကနေ radius constant လိုက်မယ်နောက်တစ်ခု exponent ကလည်းဒီမှာဒေါင်ကွန်းနဲ့ရေးထားတာဖြစ်တဲ့အတွက်ပါခြင်းလဲရတယ်မပါခြင်းလဲရတယ် or သို့မဟုတ်เนาะဘာလဲဆိုလို့ရှိရင် sin ကလည်းပါခြင်းလဲရတယ်မပါခြင်းလဲရတယ်ပြီးရင် numeric string exponent numeric string လာမယ် numeric string ရဲ့နောက်မှာ exponent ပါကိုပါမယ်ဆိုတဲ့ဥစ္စာအဲ့တော့ဒီနှစ်ခုဆိုတော့ဒီကောင်ကြီးเนาะဘာဖြစ်လဲဆိုတော့ဒီရှေ့တစ်ချမ်းသို့မဟုတ်ဟဲ့ဒီနောက်တစ်ချမ်းနှစ်ခုတည်းကကိုကြိုက်တာတစ်ခုရွေးလို့ရတယ်เนาะအဲ့တော့နောက်ထပ်တစ်ခုကြည့်မယ်ဆိုရင်ဒီအပေါ်မှာရှိခဲ့တဲ့ radius constant ဆိုတဲ့နေရာမှာဆိုတော့အဲ့တော့ကျမတို့ကဒီနေရာမှာသိဖို့လိုတာ terminal ဆိုတာဘာလဲ non terminal ဆိုတာဘာလဲအဲ့တော့ဒီ floating point constant နေရာမှာဒီနောက်ကကောင်နေအစားထိုးလို့ရတယ်လို့ပြောတဲ့အတွက် floating point constant ကြီးဒီအစားထိုးလို့ရတဲ့ဟာကြီးဖြစ်တဲ့အတွက် non terminal အဆုံးမတတ်သေးဘူးလို့ပြောတာအဲ့လိုပဲဒီထဲမှာရှိတဲ့အခု radius constant ဒီထဲမှာရှိတဲ့ radius constant နေရာမှာလဲဓာတ်တွေအစားထိုးလို့ရတယ်လို့ပြောတဲ့အတွက် radius constant ဒီ non terminal အစားထိုးလို့ရတယ်အဲ့တော့ဘာတွေအစားထိုးလို့ရလဲ numeric string เนาะ numeric string ပြီးတော့လို့ရှိရင်ခလေကောင်းတစ်ခုကြံခဲ့တယ်ထင်တယ်ပြီးမှပြန်ကြည့်လိုက်မယ်နော်အဲ့တော့ numeric string ဒီရှေ့ကကောင်ကပါလဲရတယ်မပါလဲရတယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်အဲ့တော့ဒီနောက်ကကောင်ကျွန်မပြီးရင်ပြန်ကြည့်ပေးမယ်နောက်တစ်ခုကကျတော့ဘာလဲဆို exponent ဟောဒီအပေါ်မှာရှိခဲ့တဲ့ exponent နေရာမှာလဲအစားထိုးလို့ရတယ်လို့ပြောတဲ့အတွက် exponent ဒီအစားထိုးလို့ရတာဖြစ်တဲ့အတွက် non terminal အဲ့တော့ exponent နေရာမှာ e ဟော sin ပါလဲရတယ်မပါလဲရတယ်ဘာလို့ဆိုတော့ဒေါင်ခွန်းနဲ့ဆိုတော့ option နဲ့နောက်က numeric string ပါရမယ်ဟောဒီမှာ numeric string အဲဆို numeric string ကလည်းအစားထိုးလို့ရတာဖြစ်တဲ့အတွက် numeric string ကလည်းဘာဖြစ်သွားမလဲဆိုတော့ numeric string ကလည်း non terminal အဲ့တော့အဲ့နေရာမှာဘာအစားထိုးလို့ရလဲ numeral ရဲ့နောက်တစ်ခု numeric string
numeral ရဲ့အစားထိုးလို့ရတယ်ဟုတ်ပြီ numeral နေရာမှာဘာအစားထိုးလို့ရတယ်ဟော numeral ကလည်းအစားထိုးလို့ရတာဖြစ်တဲ့အတွက်သူဒီ non terminal သူ့နေရာမှာ0 1 2 3 4 5 6 7 8 9သိကြတဲ့ဒီ0နေရာမှာဘာအစားထိုးမယ်ဆိုတာလာမှာမဟုတ်တော့ဘူးအဲ့တော့0 1 2 3 4 5 6 7 8 9ဆိုတာဒီသူတို့နေရာမှာထပ်ပြီးအစားထိုးလို့ရတာမရှိတော့တဲ့အတွက်သူတို့ကကျတော့ terminal နောက်ဒီမှာ sign နေရာမှာဆိုရင်အပေါင်းသုံးဖို့အနှုတ်အစားထိုးလို့ရတယ်သူပေးထားတဲ့ rules ကဒါပဲအဲ့တော့အပေါင်းနှုတ်နေရာမှာဘာထက်သွင်းလို့ရတယ်လို့ပြောမထားတာဖြစ်တဲ့အတွက်သူတို့ဒီ terminal အဲ့တော့ဒီထဲမှာထက်အစားသွင်းလို့မရတာ0 1 2 3 4 5 6 7 9 plus minus တို့ဒီထက်ပြီးအစားသွင်းလို့မရတော့တာဖြစ်တဲ့အတွက်သူတို့ဒီ terminal ပါဒီဘက်ကပြောထားတဲ့ floating point constant တို့ radical constant တို့ exponent တို့ numeric string တို့ numeral တို့ sign တို့အဲ့ဒီနေရာလေးတွေကじゃအစားသွင်းလို့ရတာဖြစ်တဲ့အတွက်တို့ကျတော့အဆုံးမသက်သေးဘူးအစားသွင်းလို့ရသေးတယ်ဆိုတော့ non terminal လို့ခေါ်ပါတယ်အဲဆို terminal non terminal အခေါ်လေးတွေသဘောပေါက်လိမ့်မယ်နဲ့တူတယ်အဲ့တော့ तू ကဒီ grammars လေးတွေကိုသုံးပြီးတော့ကျမတို့ကိုအစားထိုးခိုင်းပါเนาะအဲ့ဒါလေးသွားကြည့်ပါမယ်ခုနတုန်းက तू ပေးထားတဲ့ rules ကိုဒီမှာသွားကြည့်လိုက်မယ်သွားကြည့်လိုက်တယ်ဆိုရင်အော် तू ကဟုတ်တယ်သူကဘာပြောထားလဲဆိုတော့ numeric string ပြီးသွားလို့ရှိရင် dot ပေါ့เนาะ dot ပြီးရင်numeric string ဘလောက်ဒသမဘလောက်ပေါ့အဲ့လိုသုံးကျင်တဲ့အခါမှာဒီကောင်ကိုသုံးမှာပေါ့လေเนาะ numeric string dot numeric string or ဒါမှမဟုတ်လို့ရှိရင် numeric string dot ပေါ့နောက်ကဟာဟိုမဖြစ်တော့ဘဲနဲ့သုံးလို့ရပါတယ်တဲ့ကဲဟုတ်ပြီအဲ့တော့ exponent နေရာမှာဒါတွေအစားထိုးလို့ရတယ်ဟုတ်ပြီ तू ကဘာဟုတ်လိုချင်လဲဆိုတော့ तू လိုချင်တဲ့ဥစ္စာလေးကဒီမှာအနှုတ်123ဒသမ456 exponent minus 1 2 3ဒါလေးလိုချင်တယ်ဆိုပါစို့သုံးမဟုတ်သူလိုချင်တာက123စသဖြင့်သူလိုချင်တဲ့အဖြေတစ်ခုကိုကျမတို့ပေးထားမှာပေးထားပြီးတော့ကျမတို့ကအဲ့ဒါကိုရအောင်အစားသွင်းရမှာအဲ့တော့ကြည့်မယ် floating point constant နေရာမှာအစားထိုးလို့ရတာ sign ပါလဲရတယ်မပါလဲရတယ်ပြီးရင် radical constant ပြီးသွားလို့ရှိရင် exponent အဲ့တော့ radical constant နေရာမှာဘာအစားထိုးလို့ရလဲအဲ့ဒါပြီးမှလုပ်မယ်အဲ့တော့အရင်ဆုံးဒါလေးကူရေးလိုက်မယ် floating point constant နေရာမှာကျွန်မအတူကောက်ပဲရေးလိုက်မယ်နော် floating point constant နေရာမှာ sin လာမယ် radical constant လာမယ် exponent sin နဲ့ exponent နဲ့ကဒေါင်ခွန်းနဲ့ပါလဲရတယ်မပါလဲရတယ်ဟုတ်ပြီသူပေးထားတဲ့ grammar လေးတွေကိုကျွန်မအရင်ကူးပါမယ် grammar လေးတွေနော် grammar လေးတွေလိုပဲပြော rules လေးတွေလိုပဲပြောအဲ့ဒါလေးကိုအရင်ကူးပါမယ်အဲ့တော့အတူချုံပြီးတော့ကူးလိုက်မယ်နော်အဲ့တော့သူပြောတာက floating point နေရာမှာအစားထိုးလို့ရတယ်ဆိုတော့ဒီလိုလေးရေးထားတယ် floating point နေရာမှာဘာအစားထိုးလို့ရလဲဆိုတော့ဒီမှာ sin နဲ့အတူကောက်ရေးလိုက်မယ်နော်တကယ်တော့ဆံပွဲမှာအတူကောက်ရေးလို့မရဘူးပေါ့နော်အဲ့တော့ sin ဟုတ်ပြီအတူကောက်ရေးလိုက်တယ်မဆက်ပါဆိုလို့နော်ပြီးသွားလို့ရှိရင်ဒီထဲမှာ radius number တဲ့ radius number ရဲ့နောက်တစ်ခုကကျတော့ဒီနောက်မှာဒေါင်ခွင်းလေးနဲ့ဆိုတော့အဓိပ္ပာယ်ကရွေးလိုက်ရတယ်မရွေးလိုက်ရတယ်အော်သို့မဟုတ်ဒါရွေးချင်ရင်ရွေးဒါမရွေးချင်ဘူးဆိုလို့ရှိရင်ကျမတို့နောက်ထပ်ရွေးလို့ရတာက sin ဟုတ်တယ်နော် sin ရဲ့နောက်တစ်ခုကကျတော့ numeric string ရဲ့နောက်တစ်ခုကကျတော့ exponent ပါကိုပါမယ်ဆိုတဲ့ဥစ္စာရွေးချင်ရွေးတယ်ဒါပြီးသွားပြီနောက်တစ်ခုအပေါ်မှာပြောခဲ့တဲ့ radius constant ပေါ့ဒီနေရာ rc radius constant ပေါ့ rc လို့ပေးလိုက်မယ်နော်အဲ့တော့ rc နေရာမှာဘာထပ်ပြီးတော့အစားသွင်းလို့ရလဲဆိုတော့ rc နေရာမှာသွင်းလို့ရတာကတဲ့ဒီရှိကပါခြင်းပါမပါခြင်းနေပေါ့နော်အဲ့တော့ numeric string ပြီးသွားလို့ရှိရင် dot ပြီးသွားလို့ရှိရင် numeric string ပြီးသွားလို့ရှိရင် or numeric string ပြီးရင် dot ဒါအစားထိုးလို့ရတယ်နော်နောက်တစ်ခုကကျတော့ကျမတို့ဗာလဲဆိုတော့ exponent အပေါ်အသေးနဲ့ရေးခဲ့တဲ့ exponent အဲ့ဒီ exponent နေရာမှာဆိုအစားထိုးလို့ရတာ e အကြီးတဲ့နော် e အကြီးရဲ့နောက်မှာကဆိုင်းရပါခြင်းပါမပါခြင်းနေဒေါင်ခွန်းလေးနဲ့ဆိုတော့အဓိပ္ပာယ်ကဆိုင်းရပါခြင်းလဲရတယ်မပါခြင်းလဲရတယ်နောက်တစ်ခုကတော့နောက်ကနေ numeric string လိုက်ပါမယ်တဲ့နော်သူ့ရဲ့ grammar တွေကူးချနေတာဒါတွေအမှတ်စရာမလိုဘူးဘာလို့ဆို grammar တွေကြည့်ပြီးတော့ကျမတို့ကအစားထိုးပြရမှာနော် grammar ဆိုရင် subject ပြီးရင် verb လာတယ် verb ပြီးရင် subject လာတယ်မရှိဘူးလေ verb ပြီးရင် subject လာတာမရှိဘူး subject ပြီးရင် verb နော် subject ပြီးရင်have me ဒါမျိုးသွားပြောလို့တော့မရဘူးပေါ့နော်အဲ့တော့ have me ဒီလိုတော့ရှိတာပေါ့အဲ့ဒါဆိုလို့ရှိရင် have နောက်က object ဒီလိုလာတာဟုတ်အဲ့တော့ subject verb object ဒီလိုပုံစံလာတာရှိတယ်အဲ့လိုပြောတဲ့ဟာလေးတွေကိုကျမတို့က rules လေးတွေလို့ခေါ်တာပေါ့နော်အဲ့တော့ numeric string နေရာမှာကျမတို့ဘာအစားသွင်းလို့ရလဲဆိုတော့ numeral ရဲ့နောက်တစ်ခုကကျ or numeric string
numeral ရဲ့အစားထိုးလို့ရပါတယ်နောက်ပြီးတဲ့အခါကျတော့မှ numeral နေရာမှာဘာတွေအစားထိုးလို့ရလဲဆိုတော့0သို့မဟုတ်1သို့မဟုတ်2သို့မဟုတ်3သို့မဟုတ်4သို့မဟုတ်5သို့မဟုတ်6သို့မဟုတ်7သို့မဟုတ်8သို့မဟုတ်9ဆိုတော့ဟောအဲ့ဒီနေရာတွေကထက်အစားသွင်းလို့မရတော့တာဖြစ်တဲ့အတွက်0 1 2 3 4 5 6 7 8 9ဒီတာမီနယ်เนาะအဲ့တော့ sign နေရာမှာကဘာအစားထိုးလို့ရလဲဆိုလို့ရှိရင် plus or minus တဲ့အဲ့တော့ plus နေရာမှာဘာအစားထိုးလို့ရတယ် minus နေရာမှာဘာအစားထိုးလို့ရတယ်ဆိုတာမလာတော့ဘူးဖြစ်တဲ့အတွက် plus တွေ minus တွေကလည်းပြောရလို့ရှိရင် तू က terminal ဖြစ်မှာပေါ့เนาะကဲဒီထိရပြီအဲ့ဒီဒီထိရတာဟိုမှာ तू ကဘာလေးကိုအစားထိုးကျင်တာလဲဆိုတော့သူထဲမှာအစားထိုးကျင်တာတစ်ခုကိုကျွန်မလုပ်ပြမယ်เนาะအဲ့တော့ဒီမှာအနှုတ်123.456တဲ့ exponent အနှုတ်123.456အဲ့တော့သူလိုချင်တာကအနှုတ်123.456နောက်ကမှ exponent -1 2 3တဲ့ဒါလေးလိုချင်တယ်ဒါလေးလိုချင်တော့အဲ့ဒီကောင်လေးကိုအစားထိုးပါမယ်အဲ့ကောင်လေးကိုအစားထိုးမယ်ဆိုတော့ဒီမှာဒသမရှေ့မှာလည်းပါတယ်ဒသမနောက်မှာလည်းပါတယ်ကျမတို့ကဘယ်အစားထိုးရမှာလဲဆိုတော့ floating point ကနေထပ်စပြီးအစားထိုးရမှာ floating point နေရာမှာ floating point နေရာမှာအစားထိုးမယ်ဆိုတော့အစားထိုးလို့ရတာနှစ်ခုရှိပါတယ်ဒီကောင်လေးရှိပါတယ်ဒီကောင်လေးရှိပါတယ်เนาะအဲ့တော့ exponent ပါကိုပါတာရှိတယ် exponent မပါတာရှိတယ်အဲ့တော့ကျမတို့ကဒီမှာ exponent ပါကျင်တာဆိုတော့ကျမဒီအောက်ကကောင်ကိုယူလိုက်မယ်အောက်ကကောင်ကိုယူလိုက်မယ်နှစ်ခုလေးကကြိုက်တာတစ်ခုယူလို့ရတယ်လေเนาะအဲ့တော့ sg ပြီးရင် numeric string ပြီးသွားလို့ရှိရင်ဒီနေရာမှာ e ဒါလေးကိုယူလိုက်တယ်ဒါလေးကိုယူလိုက်ပြီး sg နေရာမှာ sg ယူမလားယူမှာပေါ့ဒီမှာဘာလို့ကျင်တာလဲအနှုတ်လို့ကျင်တာအဲ့တော့ဒီမှာ sg နေရာမှာအပေါင်းသုံးဖို့အနှုတ်ဆိုတော့ဒီမှာအနှုတ်စားထိုးလိုက်တယ်ဘယ်ဘက်ကနေရင်စလုပ်မယ်နော် numeric string exponent ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်အနှုတ်ကအနှုတ်ပဲ numeric string နေရာမှာကျမတို့ဘာအစားထိုးလို့ရလဲဆိုတော့123.456အစားထိုးကျင်တာဆိုတော့ numeric string နေရာမှာ numerical အစားထိုးလို့ရတယ် numeric string ကျမတို့ဒီနေရာမှာလွဲသွားပြီဒီမှာဒသမလိုချင်ဒီမှာဒသမလိုချင်တယ်ဆိုရင်ဒသမလိုချင်တယ်ဆိုလို့ရှိရင်ဒီ ready constant ကိုယူရမှာအဲ့တော့အပေါ်ကဟာကိုယူရမှာเนาะအပေါ်ကဟာကိုယူရမှာကျမတို့အဲ့နေရာမှာလွဲသွားတာအဲ့တော့ဒီနေရာမှာ floating point နေရာမှာနှစ်ခုစားထိုးလို့ရတယ်နှစ်ခုစားထိုးလို့ရတဲ့ထဲကကျမတို့ကဒသမကိုလိုချင်တာဆိုတော့ဒီအပေါ်က radius constant ကိုယူရမှာအဲ့တော့ radius constant ကိုယူရမှာဖြစ်တဲ့အတွက် sg အဲ့လိုပဲကိုကဘယ်ထဲဆိုရင်အဆင်ပြေမလဲဆိုတာရှာပြီးအစားထိုးရတာပေါ့နော်အဲ့တော့ဒီကောင်က e ဟုတ်ပြီကျမဘယ်ဘက်ကနေပဲအစားထိုးလိုက်မယ်ရတယ်ဘယ်ဘက်ကအစားထိုးမဆက်မှာဆိုလို့ရှေ့တိုးရေးလိုက်မယ်နော်အဲ့တော့ sin နေရာမှာဘာလေးအစားထိုးလိုက်မှာတော့ minus ပြီးရင် radius constant ပြီးသွားလို့ရှိရင် exponent ဟုတ်ပြီအဲ့တော့ radius constant နေရာမှာ120ရှေ့ကအနှုတ်တော့ရသွားပြီနောက်ကနေရာမှာ123.456ဆိုတော့ဒသမလိုချင်တာဖြစ်တဲ့အတွက် numeric string ဒသမ numeric string ကိုယူမရမှာအဲ့တော့အဲ့နေရာမှာ numeric string ဒသမဟုတ်တယ်နော်နောက်ထပ်ဘာယူလိုက်မလဲဆိုတော့ numeric string ဒါလေးကိုယူလိုက်မယ်အဲ့တော့ဒါက rc နေရာမှာအစားထိုးလိုက်တာအဲ့တော့နောက်က exponent ကိုပြန်ကူထားပါပဲเนาะအဲ့တော့ဒီကောင်လေးကိုအစားထိုးမယ်ဆိုတော့ minus ရှေ့ကနေရာမှာကကျမရချင်တာ123ဆိုတဲ့3လုံးတောင်ရချင်တာအဲ့တော့ numeric string နေရာမှာက3လုံးရချင်တာဆိုတော့ဒီရှေ့ကဒါလေးယူလိုက်ရင်တစ်လုံးပဲရမှာအဲ့တော့ဒါဆိုလို့ရှိရင်အစားပြန်ထိုးလို့ရတယ်အဲ့တော့ဒါကိုယူမှာပေါ့အဲ့တော့သူ့နေရာမှာယူမှာကကျမတို့ numeric string numeric နောက်ကဟာပြီးမှကူမယ်ဟုတ်တယ်နော်ဒီနေရာမှာအစားထိုးလိုက်တာပြီးသွားလို့ရှိရင်3လုံးလိုချင်တာဖြစ်တဲ့အတွက်ဒီနေရာမှာလည်းဘာအစားထိုးမှာ numeric string numeric ဒီနေရာမှာပြီးတော့မှနောက်က numeric ကိုကူးချအဲ့လိုဖြစ်ရမှာเนาะအဲ့တော့နောက်ကဟာဆက်ကူးမယ် ns ဒီထိရအဲ့ဒီကြားတဲ့အခါကျမှကျမတို့က minus ဒီနေရာမှာ1ဒါကတော့တစင်ချင်းသွင်းရမှာကျမနေရာမဆန့်တော့လို့တခါတည်းသွင်းလိုက်တော့မယ်เนาะ1 2ဒီမှာလေ numeric နေရာမှာ0 2 9နဲ့ကြိုက်တာသွင်းဆိုတော့1ဒီရှေ့ကတကယ်တော့ဒီရှေ့က numeric string နေရာမှာ numeral လာရအောင်ပါเนาะကဲဟုတ်ပြီအဲ့တော့ကျမမဆန့်မှာဆိုလို့ဒီဘက်လေးကိုတိုးပြီးတော့ရေးလိုက်မယ်เนาะဒီဘက်လေးကိုတိုးပြီးတော့ရေးလိုက်မယ်
ကဲဟုတ်ပြီအဲ့တော့ဒီမှာက numeric string numeric က numeral နေရာမှာမှ numeric နေရာမှာမှ1 2 3စားထိုးလို့ရမှာဆိုတော့1 2 3က3လုံးထိုးချင်တာကိုအဲ့တော့ဒီနေရာမှာကြာလို့ရှင်3လုံးပြည့်သွားပြီဆိုတော့ဒီဘက်မှာတိုးရေးလိုက်မယ်နော်သို့မဟုတ်ဒီဘက်မှာရေးပြီးမှဟိုဘက်သွားရေးလိုက်ပါမယ် minus numeral dot numeric string ဒီနောက်က exponent ဒီထိရပါပြီအဲ့ကြတော့မှကျမတို့ကတစင်ချင်းစီစားထိုးမယ်ဆိုတော့ minus 1ပြီးရင်နောက်ကဟာပြန်ကူးဟုတ်တယ်နော်ပြီးသွားလို့ရှိရင် minus 1ပြီးရင်နောက်ကပြန်ကူးတဲ့ဒီနေရာမှာ2အစားထိုးနောက်ကဟာပြန်ကူးပြီးသွားလို့ရှိရင် minus 1 2ဟောဟဲ့ဒီအန်နေရာမှာက3နောက်ကဟာပြန်ကူးဆိုတော့အတွက်ဒီလိုဖြစ်သွားတော့ဒီနေရာမှာကလည်းဒီမှာ4 5 6ရချင်တာဆိုတော့3လုံးအစားထိုးတတ်လိုက်မယ်လို့ထင်တယ်အဲ့တော့အဲ့နေရာအစားထိုးတာကိုတော့ကျွန်မမပြောတော့ဘူးလေနော်အဲ့နေရာအစားထိုးတာကိုတော့မပြောတော့ဘူးကိုကရအောင်အစားထိုးပါနောက်ဆုံး exponent နေရာမှာဘာထိုးမလဲဆိုတော့ e power နော်ဒီကောင်လေးနဲ့ကျွန်မထင်တယ်ကျွန်မဒီလောက်ထိတွက်ပြရင်နောက်ကဟာလေးတွက်တက်လောက်ပြီလို့ထင်တယ်နော်အဲ့တော့ဒါလေးကို back and now form လို့ခေါ်ပါတယ် back and now form ဆိုတာဘယ်သူနေရာမှာဘယ်သူအစားထိုးလို့ရတယ်အစားထိုးလို့ရှိရင်သူပေးထားတဲ့ဟာထွက်သလားထွက်တယ်ဆိုရင်မှန်လို့ပေါ့သူပေးထားတဲ့ဟာမထွက်ဘူးဆိုရင်သူပေးထားတဲ့ဟာကြီးကမှားနေလို့ပေါ့စသဖြင့်အလုပ်လုပ်တာအဲ့ဒါလေးကို back and now form rules တွေစုထားတာအစားထိုးလို့ရတဲ့နေရာတွေကိုကျတော့ non terminal လို့ခေါ်ပြီးတော့အစားထိုးလို့မရတော့တဲ့0 1 2 3 4ကိုကျတော့ terminal လို့ခေါ်တယ်ဒီမှာဆိုရင် plus 2 minus 2ဆိုရင်လည်းအစားထိုးလို့မရဘူးဆိုရင် terminal လို့ခေါ်တယ်ဒါဆိုရင်ဒါလေးရလိမ့်မယ်နဲ့တူပါတယ်เนาะအဲ့တော့ဒါကတော့ဘယ်သူအကြောင်းကိုပြောသွားတာလဲဆိုလို့ရှိရင်ကျမတို့ back and now form ပေါ့เนาะကဲဟုတ်ပြီ Polish notation ကတော့နောက် video lecture မှာပဲလာပါမယ်ကျေးဇူးတင်ပါတယ်နောက် video lecture မှာပဲတွေ့ကြပါဦးမယ်အဲ့တော့မတွေ့ခင်မှာနေအောင်အင်စာလေးပေးအောင်မယ်เนาะအင်စာလေးကခုနကကျမတို့ terminal non terminal ဒါလေးကိုသုံးပြီးတဲ့အခါကျတော့မှဒီမှာ practice လုပ်ရမှာကဒီနှစ်ခုကို practice လုပ်ပါเนาะအဲ့တော့ဒါလေးကိုလေ့ကျင့်ခန်းလုပ်ကြည့်ပါကျေးဇူးတင်ပါတယ်နောက် video lecture မှာပဲတွေ့ကြပါဦးမယ်